depois eu... တတိယအညာသားတွေကနွားချစ်တဲ့သူများတယ်ဗျအညာရွာတွေမှာနွားကြည့်ရတဲ့ဘိုးတော်ကြီးတွေဆိုရင်ညနာလှုပ်ပွင့်တာဗျနွားဝယ်သွားပြီဆိုရင်အဲ့ဒီဘိုးတော်ကြီးတွေကိုအယားမိပင့်သွားကြရတာဗျနွားဝယ်တယ်ဆိုတာလဲနွားချောယုံတန်မာယုံထွားချမ်းယုံနေနေဝယ်ကြတာမဟုတ်ဘူးဗျပပောင်းဆောင်ကြည့်ပြီးမှဝယ်ကြတာပါဇက်ဖြဲပြီးတော့ကြည့်ရတယ်။နွားဆိုတာဘယ်ဘက်မှာအပေါ်ဝင်6ချောင်း၊အောက်ဝင်6ချောင်း။ညာဘက်မှာလည်းအပေါ်ဝင်6ချောင်း၊အောက်ဝင်6ချောင်း။ရှည်သွားကအောက်မှာ8ချောင်း။အပေါ်မှာတော့မရှိဘူးဗျ။အားလုံးပေါင်းရင်တော့32ချောင်းပေါ့ဗျာ။တွားကြည့်ပြီးရင်ဘွေကြည့်ရသေးရဲ့ဗျ။ဘွေထီးဆောင်၊ဘွေချိန်ဝင်၊ဘွေချိန်ပေါ့ပွေကြီးနာလရနင်းပွေပွေထူပွေစင့်ပွေမြန်ပွေပြိုင်ပွေမြကြားလက်ဖွဲ့ဆိုင်ပွေပွေတန်ရက်ခွေးဆွဲပွေပွေတကွန်ပွေတမြန်လေးဆိုရာတွေကိုစစ်စစ်ဆက်ဆက်ကြည့်ရတာဗျပွေကြည့်ပြီးရင်နွားနေပုံထိုင်ပုံကိုကြည့်ရသေးတယ်ဗျနောက်ချင်တဲ့ရှေ့လက်ကရှိလို့နောင်ငင်လှုပ်နေကျိုးပခက်လူခေါ်ရဗျဂျိုးကတစ်ဖက်လှုပ်ပြီးတစ်ဖက်ခိုင်းနေရင်ဂျိုးတက်လူလို့ခေါ်ရဂျိုးနှစ်ဖက်စလုံးလှုပ်နေရင်ဂျိုးရှက်လို့ခေါ်ရအဲ့ဒီလိုပဲဂျိုးကလန့်တို့ဂျိုးကုတ်တို့ဂျိုးပီးတန်းတို့ဆိုတာတွေလဲရှိသေးတယ်ဗျနွားရင်နှစ်ပေးမှာအမွေးစုအကွက်ကလေးပိုင်းစားလို့ခေါ်ရဗျအဲ့ဒီအကွက်ကလေးကစားထက်ပူကြီးပြီးအမွေးရောင်ကွဲတဲ့အကွက်ဖြစ်နေတော့အဲ့ဒါကိုဒိုးကွက်လို့ခေါ်တယ်တချို့နွားတွေကရှက်နေတဲ့အခါအငိမ့်မနေပဲကိုကိုဘယ်ရင်ညာရင်နေတတ်တယ်အဲ့ဒီနွားမျိုးကိုနွားရင်နွားရိုင်းလို့ခေါ်ရဗျနွားရဲ့ခြေထောက်နှစ်ဖက်ကကာယကာယနဲ့တွားနေနောက်ခွာပဲတွားလို့ခေါ်ရဗျဂျူမာလေးဘယ်ဂျူကထောင်းနေပြီးညာဂျူကလှဲနေရင်ဘဲထောင်ညာလဲလို့ခေါ်ရဗျဘဲဂျူကလှဲပြီးညာဘက်ဂျူကထောင်နေရင်ဘဲလဲညာထောင်လို့ခေါ်ရဗျနွားမီးကရှေးပြီးမိဆန်ကမြေကြီးကိုတိုက်နေရင်အမီးတမြက်လဲလို့ခေါ်ရဗျအမီးဆန်ကပွားရောင်းရောင်းကြီးဖြစ်နေရင်အမီးဆွန်တိုက်လို့ခေါ်ရပြီးတော့နေသုံးချက်ရှိမရှိလဲကြည့်ရတယ်ဗျရှာနီခွာနီနှာနီဆိုတာတွေပေါ့ဗျာပြီးရင်နွားရဲ့အရောင်လည်းကြည့်ရတယ်ဗျနွားနီမျိုးဆိုရင်ဘယ်လိုနေတာတော့ဝါနီလားချိတ်နီလားပစုံစီနီလားအုံးကုန်နီလားဇော်နီလားနွားနီကွန်းသွေးလားပေါ့ဗျာနပြာမျိုးဆိုရင်လေပြာစိမ့်လားပြာချောက်လားပြာဝါလားပြာညိုလားပြာဖြူလားပြာကြားလားနဗျာတန်အောင်လားနဗျာကိုင်းသွေးလားဆိုတာတွေတိတိကျကျကြည့်ရတဲ့ဗျနဖြူမျိုးဆိုရင်လေစာအုပ်ဖြူလားစပယ်ဖြူလားစာအုပ်ဝါလားစာအုပ်ကြားလားစာအုပ်ပြာလားစာအုပ်အုံးကွန်လားဆိုတာတွေကြည့်ရတာပေါ့ဗျာနက်နက်မျိုးဆိုရင်လေနက်နက်ကြားလားနက်နက်ဆွတ်လားနက်နက်ထိတ်ကွက်လားနပြေနီလားနပြေညိုလားဆိုရာတွေကြည့်ရတာပေါ့ဗျာဒါရီကြည့်ပြီးတော့မှနွားဝယ်သူကိုနွားလိုက်ကြည့်ပြီးတဲ့ဘိုးတော်ကြီးတွေကရွချက်ဖက်ကြတာပေါ့ဗျာကြောကုန်းမှာပွေမီးရင်ပွေရလီတုံလက်မွေးမြူအဲ့တို့စပယ်ဖြူဖြူချိန်မကူနဲ့တို့ဇော်ရောင်ကွန်းသွေးတေအောင်ပြေးတို့ထိတ်ထက်ကြနေလေပင်ပွေထို့လီနွားမြက်မွေးမြူအဲ့တို့နညူတန်အောင်ဒုံမဆောင်နဲ့တို့ဘဲထောင်ညာလေးဥစ္စာမြဲတို့ဘဲလဲညာထောင်ဥစ္စာပြောင်းတို့နနီကွန်းသွေးရိုင်းနေမှာပြေးတို့နဝဖွဲ့နုတေအောင်ထုဂယုမထားတဲ့တို့ဘွေစင်မြက်ကြားအဝေမာအင်္ဂမယာတိလက်တန်တို့အသားပွားညာတင်းနေပါထုံနှောမမွေးအဲ့တို့နောပခက်
အမွေးခက်ကလားလက်သာဝက်ကွက်အတူပေါ်ဗျာနွားချမ်းတွေမှာပြထားတဲ့ဆောင်းလင်းငါတွေကိုရုတ်ဖက်ပြတော့တာဗျို့သူတို့စိတ်တိုင်းကြတဲ့နွားမျိုးကတော့ဘယ်ရနိုင်မှာတော့မြားအနည်းဆက်ဆုံးအပြည့်အနာအစာအနည်းဆုံးနွားကိုပဲရွေးပြီးဝဲချရတာပါဒါပေမဲ့ဒါတွေကိုအယုံကြည်မရှိတဲ့သူတွေလည်းရှိတာပဲဗျနွားတောင်ရင်ခိုင်းကောင်းမယ်ထင်ရင်ဘာပွေးမှမကြည့်ပဲဝဲတဲ့သူတွေလည်းရှိတာပေါ့ဗျာအဲ့ဒီအထက်မှာဘာရီတင်စိန်တို့လေးလေးချက်ကြီးတို့ဘာရီအုံမောင်တို့ကတော့ထိတ်ဆုံးတာပဲဗျို့ရှိထုံးလည်းမပယ်နဲ့ဈေးသုံးလည်းမကျွဲနဲ့ဆိုပေမဲ့ရှိထုံးစံတိုင်းကိုလက်ခံတဲ့သူတွေမဟုတ်ကြဘူးဗျကျုံမတ်မိတယ်ကျုပ်တို့ရွာကိုဘွေသူရောက်လာတာတဆောင်ဝန်းလာကြီးဗျကျုပ်ဘာဖြစ်လို့မမိနေရလဲဆိုတော့တဆောင်ဝန်းလာပြီညမှာကျုပ်တို့တွေမဲစလီဘူးတုတ်စားကြတာဗျဈေးပေါင်းခရညဆိုပြီးကျောက်ခဲနဲ့တန်မဏိကတက်ခူကြတာကျုပ်ကအပင်အောက်ကလိုက်ကောက်ပြီးတော့ညတကောင်အချိန်မှာမဇလီဘူးပြုတ်ကိုအမေကအရသာရှိအောင်တုတ်ပြီးတာဗျကျုပ်တို့အညာမှာမြေပဲဆန်ကလှုပ်ပေါ်တာလေဗျဘယ်လိုကြောင့်မုံနဲ့မြေပဲဆန်ထောင်းပြီးနိုင်ငင်ထဲတော့အရသာရှိတော့တာပေါ့ဗျလှပြေးပြီးနောက်နေ့ရက်မှာပဲဘာရီတင်ဆိုင်ကရွာတော်ကိုထုံးကိုရွာတဲ့လှဲ့ကိုခိုင်းတာဗျထနောင်းကုန်းရွာမှာမိတင်းနေထိုင်ကြတဲ့ရွာသူရွာသားအပေါင်းတို့ခင်ဗျာဘာရီတင်းစင်ရဲ့နွားစံထဲမှာနွားတကောင်ပိုနေပါသဖြင့်နွားပြောင်နေသူများရှိပါကဘာရီတင်းစင်နွားချင်တွင်မိမိနွားဟုတ်မဟုတ်လာရောက်ကြည့်ရှုကြပါရင်အကြောင်းကြားအပ်ပါသည်ခင်ဗျာပြုတ်ရွာတော်ကြီးနွားကအထီးလားအမလားဗျဟာဘယ်တိမာတော့ကွာဘာရီတင်းစင်အိမ်မှာတွားကြည့်ဘောကွာအောင်တို့ရပြုတ်ရွာတော်ကြီးနွားကဂျိုးပါလားဗျဂျိုးမှတထွာလောက်ရှိတယ်ဟေ့ရွာကကလာသားတွေကရွာတော်ကြီးကိုဝိုင်းဆန်နေကြတာဗျတရွာရဲသားတွေဆိုတော့လူခင်တွေလေဗျဒီလိုပဲဆန်းအောင်နေကြတာပေါ့ဗျရွာတော်ကြီးကတော့တရွာလုံးကိုပတ်ပြီးအော်တာဗျဒါပေမဲ့ကျုပ်တို့ရွာမှာနွားပြောက်တဲ့သူမရှိကြဘူးဗျာဘာရီတင်ဆိုင်ကအနီးအနားရွာတွေကိုလေဒီတရင်လိုက်လွင်သေးရဗျာဒါပေမဲ့ဘသူမှနွားလာကြည့်ရမရှိပါဘူးဗျာအေးတယောက်တော့ရှိတယ်ဗျာဘာရီတင်ဆိုင်ကိုနွားလာကြည့်တာနွားပြောက်လို့တော့မဟုတ်ဘူးဗျာဘာရီအိမ်မှာဘဲကနွားမှမသိတဲ့နွားတကောင်ရောက်နေတယ်ကြားလို့နွားလာကြည့်တယ်ဗျာဒီဘိုးတော်ကြီးကကျုပ်တို့ထောင်းလို့မှာတော့နွားတွေကိုနားလေဆုံးအကြည့်တဆုံးလို့တက်မှတ်ထားတာဗျသူ့နာမည်ကဦးစိုးတဲ့ကျုပ်တို့တရားလုံးကတော့ဘိုးစိုးလို့ခေါ်ရတာပေါ့ဗျာဟေ့တင်းစိန်မင်းအိမ်မှာနွားတကောင်ရောက်နေတယ်လို့ဆိုဟာဘိုးစိုးလားဗျဟုတ်ပါဘိုးစိုးရဲ့ဘဲကနွားမှန်းလည်းမသိပါဘူးဗျာဘိုးစိုးဘာလို့တင်းစိန်တို့ဝိုင်းကိုနွားကြီးတက်တက်လာတာလေဗျနို့ဘလို့ရောက်လာတာတော့အဲ့ဒါကိုမသိတာဘိုးရဲ့ကျုံနွားတွေကိုကြောင်းပေးတာကရွာရှေ့ပိုင်းကအောင်စွာရဲ့သားတန်းချောင်းလေးဘိုးရဲ့သူ့မိတော်လေမသိဘူးပဲပြောတာဘိုးရဲ့ခြံထဲကိုနွားတွေတွင်းတော့ကနွားတကောင်ပိုနေတာကိုတန်းချောင်းကလည်းသတိမထားမိဘူးဗျကျုပ်ကလည်းသတိမထားမိဘူးနွားဆိုတာကကိုယ်ခြံပေါင်းမဟုတ်ရင်ရဟန်းမွေလို့မဖြစ်ဘူးတင်ဆိုင်ရဒါကြောင့်နွားကြည့်ပေးမလို့ငားလာတာဟာကြည့်ပါဘူးရဲ့ကြည့်ပါဘသူနွားမှမသိတော့ကျုပ်ကနာမည်တောင်မပေးရသေးဘူးဗျနို့ဘဲနွားတို့တင်ဆိုင်ရဲ့ဟိုဟိုဘက်အစွန်းဆုံးကနဏီကွန်းသွေးလေးလေးဘိုးရဲ့ဩဟိုဘက်ကကွန်းသွေးလားအရွယ်ကောင်းလေးပဲတင်ဆိုင်ရဒီကောင်တဘိုးတောင်ကျင့်ပေးထားပြီးတဲ့ပုံပဲကွာဟုတ်ကဲ့ဘိုးဘိုးဆိုကနွားကိုတပတ်ပတ်ကြည့်ပြီးကြည့်လိုက်တယ်ဗျနွားကိုဘယ်ဘက်ကနေကြည့်လိုက်ညာဘက်ကြည့်လိုက်အမီကြည့်လိုက်ခွာကြည့်လိုက်ဂျိုးတွေကန်ကြည့်လိုက်ဘသက်ဖျဲကြည့်လိုက်နဲ့စိတ်တိုင်းကြောက်ကြည့်ကြဗျို့ပြီးတော့မှဘွေတွေကိုစစ်တာတယ်ဗျအ
အဲ့ဒီမှာမျက်လုံးနှလုံးညာဘွေကိုတွားတွေ့တာဗျဟာတင်းစိန်ဒီဘွေကဘွေစဉ်မျက်ချပါလားဘိုးစုကပြောရင်းနဲ့ဆုတ်တက်တက်လုံနေတာပဲဗျဘွေစဉ်မျက်ချပါတော့ဘာဖြစ်လို့ရောဘိုးရဲ့ဟတ်ကောင်ရဘွေစဉ်မျက်ချအဝယ်မှာမရအိမ်နေစင်းစင်းသေးတဲ့ဗျာပါရီလေအန်အိုပီပါဇက်ဟောင်းသာဖြစ်သွားရောတယ်ဗျဒီနွားကိုမမွေးနဲ့တင်းစိဒီဘွေကဘွေသိုးกว่าပိုင်ရှင်ပေါ်ရင်လည်းပြန်ပေးလိုက်မပေါ်ရင်လည်းပြန်ရောင်းလိုက်กว่าဘလောက်ရရရောင်းတာရောင်းပြလိုက်ကြားလားတင်းစိဟုတ်ဟုတ်ကဲ့ဘူးဘာရီကဘာပြောရမှန်းမသိတော့ဘူးဗျာတကယ်တော့ဘာရီတင်းစိကအဲ့ဒီရှေးရောင်းအယူဆတွေကိုသိမယုံနေဘူးဗျနောက်မှာပဲအခြေအနေအရကြည့်လုံမဲလို့ဆုံးဖြတ်လိုက်တာလေဗျအဲ့ဒီနေ့ကစားပြီးဘာရွေးရဲ့နွားလေးကိုတရွာလုံးကဘွေစိုးလို့ပဲခေါ်တော့တာဗျဘာဖြစ်လို့ရုံးဆိုတော့ဘိုးစုနွားလာကြည့်တဲ့ချိန်မှာရွာထဲကရွာသားလေး၅ယောက်ကလည်းလာကြည့်ကြတာကိုဗျဒီတော့ကွန်းသွေးလေးမှာဘွေစိုးပါတယ်ဆိုတော့တရင်ကသူအလုံးကိုပြန့်သွားတော့တာဗျဒါပေမဲ့ကျုပ်တို့တောသူတောင်သားတွေဆိုတာကအသိဉာဏ်ဘူးသူတာနဲပါကြရေဗျရှေးရုပ်အစင်လာတွေကိုလည်းလွှတ်ယုံရတာလေဗျကိုင်းသွေးလေးမှာဘွေသိုးပါတယ်ခိုက်တယ်ဆိုတဲ့သတင်းကကျုပ်တို့ရွာထဲကိုပြန့်သွားကြတဲ့ကကိုင်းသွေးလေးကိုကုဝိုင်းမှတောင်းလာရက်မခံညာဘူးဗျကိုင်းသွေးလေးလာရင်ဝိုင်းပြီးမောင်းထုတ်ကြတာပဲဗျနောက်တော့ဘာဖြစ်လာလဲဆိုရင်ဘွေစိုးလို့ခေါ်ရတဲ့ဘာရီတင်ဆိုင်ရဲ့နွားလေးဟာရွာထဲမှာဝိုင်းပယ်ခံထားရတဲ့ဒရဝါလေးဖြစ်လာတော့တာပေါ့ဗျလမ်းမှာဘွေစိုးလေးတွေ့ရင်ခဝေဝေကကြွေးရှောင်ကြတယ်ဘွေစိုးကိုထိလာကင်လာလှုပ်ဖို့တော့ဝေးရောဗျာလူတွေကသူတို့ကိုခိုက်မှာစိုးရင်နေကြတာဗျတရက်တော့ကျုံနေဘာရီတင်ဆိုင်ရှာရဲသွားရင်လမ်းမှာတွေ့ကြတယ်ဒီတော့ကျုပ်ကဘာရီကိုမေးကြည့်တယ်ဘာရီဘွေစိုးကခိုင်းလို့ရောကောင်းလားဗျကောင်းပါလေတတေးရမစိုးပါဘူးငါတော့ငှက်နွားတွေနဲ့ရောပြီးခိုင်းနေတာပဲကွာရွာထဲကလူတွေကတော့ငါခိုင်းမှာစိုးလို့ဆိုပြီးဘွေစိုးကိုထိတောင်မထိကြည့်ကြဘူးဘာရီရကျုပ်ကတော့ဒီကောင်ကိုလွှတ်ချစ်တာဗျဒီကောင်နွားကျော်ဗျပြီးတော့သူ့မှာအတိတ်တစ်ခုရှိတယ်လို့ကျုပ်ထင်နေဗျဘာရီယာဟာဟာဟာလက်စားတက်တော့တာတီကဘွေစိုးကိုချစ်တာကိုထနှောင်းကုန်ရွာလေးမှာဘွေစိုးကိုချစ်တာဆိုလို့မင်းနဲ့ငါပဲရှိတာကွာတာတီယာဟုတ်တယ်ဘာရီဟုတ်တယ်အေးပေါ်တာတီယာမင်းတို့ငါတို့ကအညာသွားတွေပဲနွားချစ်ရမှာပေါ့နွားဆိုတာငါတို့ရဲ့တစ္ဆာအရှိဆုံးမိတ်ဆွေတွေပဲကွာအဲ့ဒီနေ့ကဘွေစိုးအကြောင်းဘာရီနဲ့မှတ်မှတ်ရရပြောပြကြတယ်ဘွေစိုးရောက်လာတာတနည်းပြည့်တော့မယ်လို့တောင်းဘာရီကပြောသွားသေးတယ်ဗျအဲ့ဒီနေ့ကကြုတ်အိတ်နေတာအဖနဲ့အမေကတော့နိုးနေကြပြီအညာမှာစောင်းငွေလေးရိုက်နေပြီဆိုတော့မနှဆောဆောလှုပ်အိတ်လို့ကောင်းတာဗျကိုကြီးတာလေးကိုကြီးတာလေးဟဲ့ကြောက်ခဲနဲ့တမဏိပါလားဆော့ဆော့စီစီဒီနှကောင်ပေါင်းပြီးဘဲကရောက်လာတာတော့ကိုကြီးတာလေးဟဲ့လာကြလေနင်တို့ကိုကြီးတာလေးကဖြင့်အိတ်တုံးရှိသေးတာအိမ်မထဲမှာမိမရပြီးကလေးတွေဘာတွေတောင်ရလို့ထင်နေဟာဟာဟာဒါဆိုရင်အကြီးတို့မြီးချီရပြီပေါ့အကြီးကအမင်းနဲ့ကြောက်ခဲနဲ့ဟာအတိုင်ဖောင်းညီညီနဲ့ပြောနေကြတာဗျကျုပ်လေလန့်လို့သွားပြီးအဲ့ရတွေကထွက်လာလိုက်တယ်ဗျာဟိကောင်နကောင်လာကြစောစောစီစီပါလားကွကြောက်ခင်းတဲ့တံမဏီကအိမ်မတက်လာပြီးတန်းရမှာဝင်ထိုင်လိုက်ကြတယ်စိုးရတာပေါ့ကိုကြီးတာတွေရရွာထဲမှာအကြောင်းကိစ္စပေါ်နေပြီလေဟေးဘာသူဘာဖြစ်လို့တော့ကွဘာရီတင်ဆိုင်ရဲ့မိမအကြီးစောကြီးဆုံးသွားလို့ဗျာဟေးဟေး
ဟေးကျုပ်ရောအဖရောအမေရောအံ့ဩပြီးဩလိုက်ကြတာဗျဟဲ့စိုးကြီးမနေကငါနဲ့တွေ့ကြသေးတာပဲအကောင်းကြီးပါကြောက်ခဲ့ရဲ့ဟုတ်တယ်အကြီးညအိယာဝင်တဲ့အထိအကောင်းမဲတဲ့ဘာမှမဖြစ်ဘူးတဲ့ခုမနဲ့ကြမှာခါတိုင်းလို့ရင်နှွေးတွေဘာတွေမကြိုလို့ဘာတွေကနှိုးလိုက်တာတဲ့ဒီတော့မှအကြီးစောကြီးအတတ်မရှိတော့တာကိုတိသွားတာလေဗျဘဲချင်းမှဘလို့ဆုံးသွားမှန်ကိုမသိကြတဲ့အကြီးရေဟော့တော့ဖြစ်မှဖြစ်ရလေစောကြီးကအသက်ဘလောက်ရှိသေးလို့ရောရှိလာမှ50ကျော်ပေါ့ဟဲဘာမှလည်းဖြစ်တယ်မကြားမိပါဘူးမနေ့ကတောင်ရွာလေလမ်းမှာငါနဲ့တွေ့လို့ရက်ပြီးစကားပြောနေသေးတာဩလူလောကဆိုတာလေနေမြင်ညပြောက်ဆိုတာတဲလဲမှန်တဲ့စကားပဲကိုကိုညာကြီးအဖကတော့ဘာမှပြန်မပြောဘူးဗျခေါင်းလေးတဆတ်ဆတ်ညိတ်ပြီးငြိမ်းနေတယ်မျက်နှာတော့မကောင်းဘူးကျုပ်လေစိတ်ထဲမှာတော်တော်ကိုမကောင်းဖြစ်သွားတာဗျဘာရီတင်ဆိုင်ရောအကြီးစောကြီးရောကကျုပ်ကိုငယ်ငယ်ကလေးကချီးပိုးလာကြတာဗျကျုပ်ကြီးလာတော့လေကျုပ်ကိုလှုပ်ချစ်ကြတာဝတိုင်းချင်းကျုပ်စားဖို့ဆိုပြီးအကြီးစောကြီးကဟင်းလာလာပို့ရတယ်ဗျကျုပ်ဝတ်သားချိုက်တော့အကြီးကတိတာကိုဗျအခုတော့ကောက်ခံငင်ငါကြီးဗျကိုကြီးတာတည်းရေအကြီးဆုံးတော့ရွာထဲမှာပွားစီပွားစီဖြစ်ကုန်ရပြီဗျဟေးဘာဖြစ်လို့ပွားစီပွားစီဖြစ်တာတော့ကြောက်ခဲ့ရဲ့ဖိုးသူပြောထားတဲ့သကားရှိတယ်လေဗျကိုကြီးတာတည်းကလည်းမမမိတော့ဘူးလားဟေးဘာများလုံးกว่าကြောက်ခဲ့ရကျုပ်ကလည်းမေ့နေတာဗျို့တွေးလို့ကိုမပေါ်ဘူးဗျဘွေစင်မြတ်ကြအဝဲမမယားအိမ်နေစင်းစင်းသေးလို့ဆိုတာကိုလေဘိုးစုကနွားမှာဘွေစိုးပါလို့ဘာရီတင်စင်ကိုမမွေးဘူးအတန်နဲ့ပြောတာလေဗျာအေးဟုတ်သားပဲกว่าအဲ့ဒီအချောင်းကိုရွာထဲမှာပြောနေကြတာလားကြောက်ခဲ့ရအရာရင်ဘဲကမှာတော့များဘွေစိုးကိုနွားတက်ရုံကိုရောင်းဖို့တောင်ပြောနေကြတာဗျဟင်းအင်မတန်စကားနဲ့တမဏိတောင်ဝင်ပြောတာဗျလူတွေပြောတိုင်းဘာရီတင်ဆိုင်လုံမလားကွဘွေစိုးကိုဘာရီတင်ဆိုင်ကလှွတ်ချစ်တာကွကဲတတရေမင်းတို့သွားပြီးလူရန်ပြူတာလောက်ကြတော့ငါနဲ့မင်းမေလေနောက်ကနေလိုက်ခဲ့မယ်အဖပြောတာနဲ့ကျုပ်လဲမျက်နှာကလေးကြပြကြရတစ်ပြီးဘာရီတင်ဆိုင်တို့ဝိုင်းဘက်ကိုထွက်ခဲ့ရောပြူကျုပ်ရဲ့ကြောက်ခဲရဲ့တမဏိရဲ့ဘာရီတို့ဝိုင်းကိုရောက်တော့ဝိုင်းထဲမှာလူတွေပြေးလို့ပြူထုံးတဲ့အတိုင်းပဲပေါ့ဗျာဖုန်ကြီးကြောင်သွားပြီးဖုန်ကြီးပင့်တဲ့လူကပင့်တက်ပြောက်ဆုံးကပ်ဖို့ချဲ့ရေးပြုတ်ရေးစီမံတဲ့အဖွဲ့ကစီမံပေါ့ဗျာကျုပ်တို့ကာလာကအဖွဲ့ကတော့ကောင်းဆက်ဖို့ပြင်ပုတ်ရှာရတော့တာပါဗျို့ပြင်ဖို့ဆိုတာကောင်းဆက်ဖို့ပြင်ကိုခေါ်တာဗျမြို့မှာဆိုရင်တော့ပြင်ဖို့ရောင်းနေဆိုင်ရှိတာပေါ့ဗျာရွာမှာတော့သူ့အိမ်မှာပြင်ရှိတယ်ငါအိမ်မှာပြင်ရှိတယ်ဆိုပြီးထုတ်ပေးကြတာပါပဲဗျာအဲ့ဒီပြင်တွေကိုသွားသေးပြီးလက်သမားဆရာတွေကရွေးပေါ်ထိုးပြီးကောင်းဆက်ကြတာပေါ့ဗျာဘာရီမှာတားတယောက်နဲ့သမီးတယောက်ရှိတယ်ဗျ။နှစ်ယောက်လုံးကျုံနေမတိမ်မရင်တွေလေ။လူတွေကနွားကြံတွေကဘွေသူကိုပဲ။ကွက်ကြီးကွက်ကြီးလုံးရင်အပြစ်ပြောနေကြတာဗျို။ဘွေသူခိုက်တာပေါ့ဗျာ။အကြီးတေးရတာဘွေသူခိုက်လို့တေးရတာလို့ကိုအတက်ပြောကြတော့တာဗျ။ဘိုးဆိုအတန်းတန်းပြောရနေကွာဘာရီတင်စိန်ပေါ့လို့အကြီးမဲ့ဆိုကြီးဆုံးရတာ။ပြောတဲ့သူတွေပြောသည်ဗျဘွေစင်မြတ်ကြပါတဲ့နွားများလှုပ်ခိုက်တာကွာငါဘူးလည်းမဆုံးခင်ကပြောသွားဘူးလေပြောတဲ့သူကပြောပါဗျာဒါကတော့တိတာလုံးမာတယ်တော့အရှိကအကောင်းကြီးကနေဆုံးသွားတာလေဒီနွားခိုက်တာတိတ်ကိုသိချတာပါတော့ပြောတဲ့မိန်းမတွေကပြောသည်ဗျဒီနွားကိုပြန်ရောင်းဖြစ်ဖို့ဘာရီကိုပြောရမှာပဲကွပြောတဲ့သူတွေကပြောပြန်ရောဗျဟာငထိုက်ရဒီနွားတရင်က
တရက်နှစ်ရက်ဆိုရင်ဒီအနီးနားကရွာတွေကိုပြန့်သွားရောပေါ့ကွာဘသူကဝယ်မာတော့ဟာအာကိုကြီးကန်လာကလေနွားပေါ်တဲ့လူကတော့ဝယ်မာပေါ့ဗျာဟောဗျာဘွေစိုးကိုပေါ်ပြီးရောင်းမို့အထီတောင်တွေးတဲ့လူကတွေးနေပါရောလားဗျာကျုပ်တို့ရွာလူတွေကတော့ဒီတိုင်းပါပဲဗျာလူဆုံးပြီဆိုရင်ကိုထင်ရကိုပြောကြတော့တာပဲကျုပ်တို့ငိုတဲ့ကဘွေစိုးကိုချစ်တော့တွေးပြီးတနာနေတာဗျကျုပ်မှနွားဖို့ရှိရင်ဘွေစိုးကိုဝယ်ယူလိုက်ပါလေဗျာဘွေစိုးဘွေကောင်းနေတော့ကျုပ်နားမလဲဘူးဗျဒါပေမဲ့ကျုပ်စိတ်ထင်ပြောရရင်တိတ်မကြခင်မှာဘွေသူကတကယ်နွားချွန်နွားလာရတောင်ဖြစ်လာတော့မှာဗျထုံးစံအတိုင်းပေါ့ဗျာအီးဆော့ဒီအတူကတကြိုပြီးရှက်လဲသွားတော့လူတွေလဲကိုယ့်အိမ်ကိုပြန်ရတော့တာပေါ့ဗျာရှက်လဲပြီးနောက်တစ်ပတ်လောက်ကြာတော့သူကဘာရီတင်စိန်လိုဝိုင်းကိုသွားပြီးနွားကြံတွေကဘွေသူကိုဝင်ကြည့်တယ်ဗျဒီနွားကိုတရားလုံးကပေါ်ရောက်မှုပြောနေကြတော့ကျုပ်လည်းတနာပြီးဝင်ကြည့်မိတာပေါ့ဗျာဒါပေမဲ့ကျုပ်သတိမထားမိလိုက်တာတခုရှိသွားတယ်ဗျကျုပ်ကိုလူတယောက်ကမတိမတာကြည့်နေတာကျုပ်မသိခဲ့ဘူးဒီလိုပဲဗျနောက်၄-၅ရက်ကြာတော့ကျုပ်ဘွေသိုးစီကိုတစ်ခေါက်ရောက်တယ်လူတွေမမြင်အောင်ဖွက်ပြီးယူခဲ့တယ်နန်းဖက်ကလေးတွေဘွေသိုးကိုကျုပ်ကျွေးလိုက်တယ်ဗျဒီတစ်ခါလဲကျုပ်ကိုတယောက်ယောက်ကြည့်နေတာကျုပ်မသိဘူးဗျဒီလိုနဲ့ကျုပ်ဘွေသိုးစီကို4-5-6ခေါက်လောက်ရောက်ခဲ့တယ်တည့်ရကျုပ်သွားတော့ဘာရီတင်ဆိုင်ကကျုပ်ကိုအိမ်မောကနေလှမ်းခေါ်တယ်ဗျတက်တယ်အိမ်မောတက်ခဲ့ပါအောင်ကွာကျုပ်လဲဘာရီခေါ်လို့အိမ်မောတက်သွားတယ်လာတက်တယ်ဒီမှာထိုင်ကွာဘာရီကချထားတဲ့စပွဲရဲ့ခေါင်းရင်းဘက်ကကလလတလုံးမှာထိုင်လို့ရကျုပ်ကလွတ်နေတဲ့ကလထိုင်တလုံးမှာဝင်ထိုင်လိုက်တယ်ငါတော့အခက်ကြုံနေပြီတာတရေဗျာဘာဖြစ်လို့တော့ဘာရရဲ့ဘာဖြစ်ရမှာတော့ကွာဘွေစိုးကိစ္စပေါ့မင်းအကြီးဆုံးတာဘွေစိုးကြောင့်လို့တရလုံးကဝိုင်းပြောနေကြတာမင်းသိမှာပေါ့ကွာသိရဲ့ဘာရကျုပ်သိပါတယ်အေးခုကမဆောတီရဲ့ဆွေမျိုးတွေရောငါဆွေမျိုးတွေရောကဒီအကြောင်းကိုပဲပြောတယ်ပြင်ငါသားနဲ့တမိကပါပြောလာကြပြီကွဘာရီကဒီနွားလေးကိုလှုပ်ချတာတည်းရဒါပေမဲ့ဒီလောက်ပြောလာတော့လေတခုခုလောက်ရတော့မှာပေါ့ကွာဘာရီရဲ့ဘွေစိုးကိုနွားပေါ့လူတွေစီတော့မယောင်းလိုက်ပါနဲ့ဗျာဟာမယောင်းမှာဘူးကွာတတရဒီနွားအပေါ်မှာဘာရီလိုချစ်တဲ့သူကိုဘာရီကရောင်းမှာပါဟင်ဒီအမဘွေစိုးကိုချစ်တဲ့သူရှိသေးသလားဘာရီရဲ့ဟာရှိပါပြီလားကွာအဲ့ဒါတခြားသူမဟုတ်ဘူးကွာမင်းတာတေးရဲ့ဗျာကျုပ်ဟုတ်လားဘာရီအေးလေကွာမင်းဘွေစိုးကိုတိတ်တိတ်ကလေးလန်လန်တွေ့တာကိုပထမဆုံးအခေါက်ကလေးကဘာရီအိမ်မော်ကနေချောင်းကြည့်နေတာနံပါတ်ကလေးတွေယူလာပြီးကျွေးရလဲဘာတွေတွေ့တယ်ဒီတော့ဘွေစိုးကိုတခြားသူတွေမရောဘူးမင်းကိုပဲရောင်းမဲ့တာတီးဟာဘာတွေကလဲကျုပ်မဘလူးလုံးနွားဖို့ရှိမှာတော့မြဟာငါကဘလောက်နဲ့ရောင်းမယ်လို့ပြောရသေးလို့လားတာတီးရဲ့မင်းဝဲမဲ့ဆိုရင်ဘာတွေကနဖားကျိုးဖို့နဲ့ပဲရောင်းမယ်ကွာ15ချက်ပဲပေးဟာဟာဘာတွေကနောက်နေတာကျုပ်ကအဟုတ်ပြောနေတယ်မှတ်လို့ဗျာဟဲ့ကောင်တာတီးဘာရီမင်းကိုနောက်နေတာမဟုတ်ဘူးတကယ်ပြောနေတာဘာရီရဲ့ငွေ4-500တန်းနဲ့နွားကိုဘာရီက15ချက်နဲ့ရောင်းမယ်ဆိုတော့ဟုတ်ပါမလားဗျာကဲမင်းမအခုပိုင်အခုပေးပြီးနွားတစ်ခါလဲဆွဲသွားတော့ကွာဗာဘာရီတကယ်ပြောတာလားချိုးခဲ့တယ်မှာ15ချက်မဟုတ် 20 တောင်ပါတယ်ဗျချိုးအခုထုတ်ပေးလိုက်မှာနော်ကဲပေးပါကွာနွားတစ်ခါလဲဆွဲသွားတော့ကျုပ်အံ့ဩသွားတယ်ဗျ။ဘာရီနောက်နေရမဟုတ်ဘူး။တကယ်ပြောနေရဗျ။ကဲ။ဘာရီတကယ်ပြောတယ်ဆိုရင်ရော့ဗျာ20။ကျုပ် 20 ပေးတယ်။အေးပေး။နားဆွဲသွားတော့ဘသူမင်းမွေးဘွေစိုးကိုမင်းဝယ်လိုက်တာလို့ပြော။ဘယ်ပြည့်ပင်များပေးရတယ်ဆိုတာမပြောနဲ့။ကြားလာတာပဲ။
ချုပ်ဘွေသူကိုနွားကြံတွေကဝင်ဆွဲပြီးအိမ်ပြန်လာခဲ့တယ်။အင်းရောက်တော့အဖနဲ့အမေကချုပ်ပြောတာကိုအံ့ဩပြီးပါသက်ဟောင်းသားဖြစ်သွားကြတာပေါ့ဗျာ။ပြီးတော့မှအဖကပြောတယ်ဗျ။တင်ဆိုင်ကမင်းကိုအလကားပေးလိုက်တာပေါ့ကွာ။စရိအဖြစ်ငွေ20ယူထားလိုက်တာပါ။ဒါတော့ဟုတ်ပါပြီ။ဒီနွားမှာဘွေသူပါနေတော့ဘယ်လိုလုပ်မလို့တော်တော်ကြာကျုပ်တို့ကိုခိုင်းနေဘယ်နဲ့လုံမလို့မပူနဲ့ငွေစိဒီရွာမှာကိုဆူနွားနားလေတယ်လို့ငါလဲနားလေတာနင်းတီသားပဲဒီနားမှာဘွေစင်မြကြပါတယ်ဆိုကြတဲ့ကငါတွားကြည့်ပြီးကိုဆူကအသက်ကြီးလာတော့မျက်စိလည်းမွဲလာလို့မှားပြောတာပါရဲဘူရဘွေစင်မဟုတ်ဘူးအဲ့ဒါဘွေမှန်မှာလူကိုမခိုက်ပါဘူးမစောကြီးဆုံးတာကယောဂတစ်ခုကြောင့်ဆုံးတာဒီငွားနဲ့မဆိုင်ဘူးနင်ဘာမှမစိုးရင်နဲ့ငွေစိနင့်သားတတီနွားကောင်းတကောင်အလကားရတာပေါ့ဟာကဲလူလေးဒီနွားကိုတိတိချာချာမွေးပြီတော့အဖကခွင့်ပြုလိုက်တော့ကျုပ်ဆိုတာဝမ်းတာလိုက်တာဗျာကျုပ်ဘွေစိုးကိုနွားတင်းကုတ်ထဲမှာတိတိချာချာနေရာချထားပေးလိုက်တယ်အစာလဲကျုပ်တိတိချာချာကျွေးတယ်အဖနွားကြီးတွေနဲ့ရင်းနှီးအောင်လေကျုပ်လှုပ်ပေးရတာပေါ့ဗျာတကယ်မွေးကြည့်တော့ဘွေးစိုးကတော်တော်လိမ့်မနေနွားဗျသခင်ကလည်းတော်တော်ချစ်ပုံရတယ်တလားနားလားအတွင်းမှာကျုံနဲ့ဘွေးစိုးနဲ့ကတော်တော်တန်ရုံးစဉ်ဖြစ်သွားကြတာပေါ့ဗျာရာထွန်တာလောက်တော့ဘွေးစိုးကအပြော့ပဲဗျစီစုံတော့ကောင်းကောင်းကြိတ်နေတယ်ကျုပ်ကလှဲ့တော့မကောက်သေးပါဘူးဗျဘွေစိုးကနည်းနည်းငယ်သေးတော့တနာလို့ဗျာပထမတော့ရွာထဲကလူတွေကကျုပ်ကိုဝိုင်းပြောကြတာပေါ့ဗျာဘွေစိုးပါတဲ့ခိုင်နွားကိုအိမ်မှာမွေးရသလားပေါ့ရှေ့မှာရင်ဘာရီမိတ်မှာအကြီးစောကြီးအကောင်းသားကနေတည်သွားတာကိုမြင်ရသားနဲ့မိုင်မဲရသလားပေါ့ဗျာတချို့ကလည်းတလွတ်တွေ့ပြီးပြောကြတယ်ဗျာတတရဆရာကြီးတွေနဲ့လိုက်နေတဲ့ခေါင်းကသူမှာစေးကောင်းဝါကောင်းရှိတယ်။နွားဘွေဆိုးတာတော့တတေကမှတ်မှုလို့ဘွေဆိုးကိုယူပြီးမွေးထားတာပေါ့ကွာ။ဆရာကြီးတွေကကျုပ်ကိုချီးမြှင့်ထားတယ်။အင်းတွေ၊ဆေးတွေ၊ကဆုံးတွေ၊ကဝေတွေ၊အောင်လန်းတွေကိုရင်ဆိုင်မှုပေးထားတာဗျ။နွားရင်တို့နွားဆေးတို့တော့ဘယ်ပါမှာတော့များ။ဒါပေမဲ့တောသူတောင်သားဆိုတော့ထင်ရမြင်ရကိုပြောကြတာပေါ့ဗျာ။အချိန်တွေကြာလာလေကျုံနဲ့မွေသူရဲ့တန်ရောစဉ်တွေကလည်းကြီးလာလေပေါ့ဗျာဖွေစိုးနဲ့အနေကြာလာလေဒီကောင်ရဲ့ထူးခြားတာတွေကိုတိလန်ရလေပဲဗျဒီကောင်ဖွေစိုးကတခင်ကိုလွတ်ချစ်တတ်တယ်လို့ရိုးသေးကိုင်းဆိုင်မှုကလည်းလူလောင်နီးနီးရှိတာဗျမှားသာကျင်းထဲမှာအစာထဲ့ကြွေးတိုင်းသူ့ထက်အသက်ကြီးတဲ့နွားကြီးတွေရဲ့အရင်နှိုက်စားတာဘယ်တော့မှမလုပ်ဘူးဗျနွားကြီးတွေကိုအရင်စားပြီးတော့မှသူဝင်စားတာကျုပ်ခဏခဏစမ်းကြည့်ဦးတယ်ကျုပ်ကသူ့ရဲ့တခင်အစ်စ်လေဗျာဘာရီကသူ့ရဲ့တခင်ဟောင်းလေဒါပေမဲ့ဘာရီကိုလမ်းမှာတွင်းခေါင်းဝေပြီးနှုတ်ဆက်တုံးမြဘာရီတင်ဆင်ရလဲဘွေစိုးကိုတွေ့တိုင်းဖက်ပြီးနန်းတော့မြဘွေစိုးကလည်းဘာရီကိုနန်းတယ်တတေးကြီးမင်းနဲ့ထိုက်လို့မင်းရတာကွမင်းစီရောက်မှဒီကောင်ကဝဖီးပြီးပူချောလာတယ်ကွာကျုပ်ကဘာရီကအမြဲပြောတယ်ဗျဘွေစိုးရဲ့ထူးခြားချက်တွေထဲမှာဂျိုးတွေလည်းပါတယ်ဗျဂျိုးနှချောင်းကနှစ်ဖက်စလုံးလုံးပဲ့ရောအရှိရောညင်းနေတာဗျလူချွန်စရာမလိုပဲသူ့တဘာဝအတိုင်းကိုချွန်မြနေတာဗျတချို့လူကြီးတွေကဘွေစိုးရဲ့ဂျိုးတွေကိုမြင်နေဒီကောင်တော်တော်အခွေကောင်းမဲ့ကောင်းမဲ့တတ်တယ်ဒီကောင်ဂျူတွေမင်းဖြတ်ထားတင်တယ်နွားဆိုတာပြောလို့မရဘူးအရင်စိတ်ဝင်သွားလူကိုခွေ့ရင်ခွေ့တာကွာကျုပ်ကိုပြောကြတယ်ကျုပ်တို့ဒေသတွေမှာနွားတွေဂျူတိတ်ရှည်လိုက်ဖြတ်ပစ်တတ်ကြတယ်ဗျကျုပ်ကတော့ဘွေသူကိုဂျူတွေဖြတ်ပစ်ဖို့တခါမှကိုစိတ်မကူးပါဘူးဗျသူ့အလုံးအထည်သူ့တောက်ကြီးနဲ့သူ့ဂျူကြီးနဲ့တော်တော်လာတဲ့ကောင်ကြီးက
တန်ရင်ပင်ဆိုတာအမျက်ငြိမ်တက်နေတယ်လို့ရှိတာမှမဟုတ်တာဘဝဆိုတာလေကံရင်ပင်လိုပါပဲမင်းရသည်ຫນွေတပေါင်းရဟောင်းတွေတွေ့ကြပြီးရက်သွစ်တွေဝေသားချိန်ပေါ့ဗျာအညာຫນွေရဲ့နေ့လယ်ပတ်အချိန်တွေကဟိန်းထောင်ပူတာဗျကျုပ်လည်းဘဲမှမသွားပဲဝိုင်းနေရမကြီးဝင်အောင်မှာပဲအိတ်နေတာဗျို့တတ်တေးတတ်တေးနိုးတဝက်ဖြစ်နေတဲ့အချိန်ဆိုတော့ကျုပ်ချက်ချင်းခေါင်းထောင်ကြည့်လိုက်တယ်ခေါင်းမှာဝါဖက်ခမောက်စောင်းပြီးကျိုးပေါ်မှာပစွန်းတစ်ထည့်ခြုံထားတဲ့ကုသံများကြီးဗျစကားပြောရင်အတန်ပြပြကြီးနေဗျသူ့ကိုတန်မြငညွန်းလို့ကျုပ်တို့ရွာခေါ်ကြတယ်နောက်ထပ်တယောက်ရှိသေးတယ်လေဗျသူကဘိုးဘူးသားကိုညွန်းသူ့ကိုကြတော့ဘိုးဘူးငညွန်းလို့ခေါ်ကြတယ်ဟာကိုညွန့်မလားလာလေဗျကျုပ်ကလမ်းခေါ်လိုက်တော့ကိုညွန့်ကဝိုင်းနဲ့ဝင်လာတယ်ဗျရမ်းဝင်လို့မဖြစ်ဘူးလေဗျဆရာတာတီအိတ်နေသလားဆိုတာတိတိချာချာကြည့်ရသေးတယ်လေကိုညွန့်ကနောက်နေပြန်ပါပြီဗျကျုပ်ကဆရာမဟုတ်ပါဘူးဆရာရင်းနဲ့ရှောက်လိုက်ပြီးဆက်ဆုတဲ့ကောင်မှာကိုညွန့်ကကျုပ်ထိုင်နေတဲ့ကိုပြင်းမှာဝင်ထိုင်လိုက်တယ်ကျုပ်ကလည်းကိုညွန့်ကိုငကားစေးပေါ်လိုက်ကလေးတလိုက်မိညီပြီးလှမ်းပေးလိုက်တယ်။ကိုညွန့်ကငကားစေးပေါ်လိုက်ကိုတည်တည်ချာချာကြည့်ပြီ။ဒါတေးရတော့ကွာငကားဆရာကြီးပဲဟိ။လှုပ်ပြန်ပြီဘဲကငကားဆရာကြီးတော့များ။မင်းဟာလေဆက်လိုက်ဆိုလဲငကားဆိုမှငကားမင်းကလေးဆိုလဲလှရင်မှလှရင်တခြားမင်းကလေးတွေကိုလှဲ့တော့မကြည့်ဘူး။ဒါကတော့ကိုညွန့်ရာကျုပ်ရင်ထဲမှာလှရင်ကအမျက်ရှိနေတာလေဗျ။နော်နေပါအောင်ဒီလောက်နေဘူးတဲ့ချိန်ကြီးမှာပစူးကြီးခြုံပြီးရောက်လာတာခိစ္စများရှိလို့လားကိုညွန့်ရဲ့ကျုပ်တို့အညာမှာကနေတိတ်ဘူးတော့ဒီလိုနေခင်းလဲအညာဖြင့်လက်ရှိဝတ်ပြီးသွားကြလာကြတာဗျပြီးတော့အပူတက်တောင်ဆိုပြီးပစိုးကြီးတစ်ထည်ကျောကုန်းမအုပ်သွားပြီးသွားကြတာဗျခိစ္စရှိတယ်ကွာတတရမင်းမြောက်ပိုင်းကထွေးလေးမြမေကိုသိတယ်မလားသူတမီခင်စီတို့ခင်ကြီးတို့ကိုရောတိရမလားဟာတိရဘောကိုညွန့်ရဲ့မခင်ကြီးကတနေ့ကအိမ်အောင်ကြသွားတာလေမခင်စီပဲကြမ်းနေတာအေးဟုတ်ပြီဟုတ်ပြီအဲ့ဒီကြမ်းနေတဲ့ခင်စီကဟိုတနေ့ကမြို့ကိုဈေးဝယ်သွားတယ်ဟုတ်ကဲ့တံမြန်ငညွန့်လို့ခေါ်တဲ့ကိုညွန့်ကငကားစေးပေါ်လေးကိုအားရပါရဖွားနေသေးတာပဲပြီးတော့မှဆက်ပြောတာအေးအဲ့ဒီမှာအသက်40လောက်ရှိတဲ့လူတယောက်ကခင်စီကိုအတင်းလိုက်ပြီးမိဖွဲ့စကားပြောတာတဲ့ခင်စီကအယောမဝင်မိမဲ့ဒီလူကခင်စီဘယ်ကနဲ့ဘယ်ကိုပြင်းနေဘယ်ရွာမှာနေတယ်ဆိုတာလိမ့်ဆုံလန်းပြီးအခုအဲ့ဒီလူကငါတို့ရွာကိုရောက်နေတယ်ကွာဗျာဘယ်သူနဲ့တိလို့ရောမြဘယ်မှာတဲတာတော့ဘယ်သူနဲ့မှမတိဘူးကွာရွာပြင်ကဇဲရမှာပဲနေတာကျွမ်းပင်ထွက်သွားတဲ့လူတွေကိုခင်းစီချောင်းမေးတယ်။အခုတော့ဒီလူကဇေယျပေါ်မှာမွေးတွေအများကြီးခေါ်ထားတယ်။မွေးတွေဟုတ်လားကိုညွန့်။အေးဟုတ်တယ်တာဒီ။မွေးတွေကသူ့ကိုယ်ပေါ်မှာလဲတက်နေတာတည်းကွ။ပြီးတော့ဒီလူကလူတွေကိုခေါ်ပြောသေးတယ်။ခင်းစီမိဘတွေကိုပြောပေးကြဘူး။ခင်းစီနဲ့သူနဲ့ကိုလက်ထပ်မပေးရင်တရွာလုံးကိုမွေးတွေနဲ့တိုက်တမ်းမယ်လို့ပြောပေးဖို့အချိန်၃ရက်ဆောင်လို့မှသူ့ဆန္ဒကိုမလိုက်ရုံးရင်တရွာလုံးကိုငွေကောင်၃000နဲ့တိုက်တက်ပြင်မယ်လို့ပြောတာလေတာတေရဲ့ဘာဗျချုပ်တို့ရွာကိုငွေကောင်၃000နဲ့တိုက်တက်မယ်ဟုတ်လားဒီလူကအောင်လန်းကဝေတယောက်ပဲဖြစ်မယ်ကိုညွန့်ရအေးအကြီးမြမေတို့တားမိလဲကြောက်ပြီးငုံနေကြတယ်ကွာအကြီးမယောက်ျားကလည်းဆုံးသွားတာကြားပြီလေကွာဒီသမီးနှစ်ယောက်ကိုမဆိုးမဘောနဲ့ရုံးကံပြီးမွေးကြရတာခက်တာပဲဗျာကဝေရဲ့အဆင်ကလည်းဘယ်အဆင်ရှိမှန်းကျုပ်ကတိတာမဟုတ်ဘူးဗျကျုပ်ဆရာကြီးတွေနဲ့အဆက်ပြတ်နေရလဲတော်တော်ကြာပြီပြီးတော့အချိန်ကလည်းမရတော့ဘူးကိုညွန့်ရဲ့ဒီတော့ဒီကဝေကိုဒီညပဲကျုပ်ရင်ဆိုင်ရမှာပဲဗျာဟာမင်းတယောက်ထည့်ဖြစ်ပါမလားတတရကိုညွန့်ကစိုးရင်တကြီးနဲ့ကျုပ်ကိုမေးတယ်ကိုညွန့်ဒီလောကမှာ
နှစ်ခါသေးတဲ့သူမရှိပါဘူးဗျာကျုပ်ရွာအတွက်အသက်ဆွံ့ရမှာကျုပ်ဝင်မလေးပါဘူးကိုညောင်းရဒီလိုလုပ်ကွာရွာရဲလူငယ်တွေစုပြီးငါတို့ကဝိုင်းတိုင်မယ်ငါတို့ကတော့အထက်လမ်းပညာလည်းမတက်ဘူးအောက်လမ်းပညာလည်းမတက်ဘူးလေကွာဒီတော့ဓာတ်နဲ့ဝိုင်းခုတ်ပြီးတိတ်အောင်ဝတာတရားမလုံးနဲ့ကိုညောင်းဒီလူတွေထဲမှာပညာတွေကမျိုးစုံရှိရဗျကိုညုံတို့နားကက်လို့မရအောင်လုံနိုင်နေနေပါသည်ကိုညုံရွာဦးသားဆောင်းလျှောက်ကြပါကျုပ်သွားပါမယ်ကိုညုံနဲ့ကျုံနဲ့စကားထိုင်ပြောနေလိုက်ကြတာနေဆောင်သွားတာတောင်မသိလိုက်ဘူးဗျကိုညုံပြန်သွားတော့ကျုပ်လဲအင်းတွေထုတ်ပြီးကြည့်လိုက်တယ်ဗျဒီလူကမွတ်တော်တော်နိုင်မုံရတယ်ဗျကျုပ်မှရှိတဲ့အင်းတွေတဲ့ကဂလုံးဆက်ကြီးအင်းနဲ့နာနာရုပ်အင်းကြီးကိုယူလိုက်တယ်။ဘာဖြစ်လို့လဲဆိုတော့ဒီလူဟာမွေစစ်တွေကိုခေါ်နိုင်ခိုင်းနိုင်တယ်လို့သူကိုယ်တိုင်ဖန်တီးထားတယ်။တိုက်မွေတွေလည်းပါနိုင်နေဗျ။ထူးဆန်းတာပြောရအောင်မယ်ဗျို။ကျုပ်အိမ်ပေါ်မှာကအင်းနေရှာနေတဲ့အချိန်နွားတင်းကုတ်ထဲကဘွေသူကနှာရီတဖူးမှုမဟုတ်ဘူး။ခွာရီတဖြောင်းဖြောင်းမြောင်ရက်နေတာဗျ။ပြီးတော့ဒီကောင်ဂျိုးတွေလည်းတွေးနေတယ်What train? What train? ဘွေတို့တားတော့ဖြစ်နေပုံပဲဗျ။ကျုပ်နွားတင်းငုတ်ထဲဆင်းပြီးဘွေတို့ကိုချော့လိုက်။မရဘူးဗျ။ဒီကောင်ကျုပ်ကိုတခုခုပြောနေတဲ့ပုံပဲဗျ။ကျုပ်ပြင်အံ့ဩလို့ဘွေတို့ကိုဘာပြောရမှန်းတော့မသိတော့ပါဘူးဗျ။ဘွေတို့မင်းမလိုက်နဲ့ကွာအန်နေရှိတယ်။အောင်လန်းတို့ကိုဝေတို့ဆိုတာတွေကိုမင်းမြင်ဘူးတာမဟုတ်ဘူး။What train? What train? ဟာမရဘူးဗျကျုပ်ဘလို့ပြောပြောဘွေစိုးကလက်ကိုမခံတော့တာဗျဒါပေမဲ့ကျုပ်သူ့ကိုကျိုးဖြတ်ပေးလို့မရဘူးဗျကျုပ်အိမ်မှာမရှိတဲ့အချိန်ဒီကောင်တောင်းညံ့နေအဖဒုက္ခရောက်မှာကဲဘွေစိုးငါသွားမယ်ငါနိုင်ရင်ပြန်ခဲ့မယ်ငါရှောင်းရင်တော့မင်းနဲ့ကအတူမနေရတော့ဘူးကွာကျုပ်ဘွေစိုးကိုနောက်ဆုံးနှုတ်ဆက်လိုက်တယ်ဗျညမိုးချုပ်တာနဲ့ရွာပြင်ထွက်ဖို့အရှိဘတ်တကားကိုသွားခဲ့တယ်အရှိတကားကိုရောက်တော့ကျုပ်အံ့ဩသွားတယ်ဗျဟာကိုညွန့်တို့ပါလားဘာလာလုံနေကြတာရောမြကိုညွန့်နဲ့အတူရွာရဲကကလာသား14 5ယောက်ကိုတွေ့တယ်ဗျအားလုံးတရှိရီကင်လို့ဗျမင်းကိုစိတ်မချလို့ကွာတတရကဲတတငါတို့ကလိုက်မယ်ကိုညွန့်ကပြောတာဗျကျုပ်လည်းသူတို့ကိုတားလို့မရမှန်းသိပေမဲ့ပြောတော့ပြောပြရတာပေါ့ဗျာကျုပ်ကခမည်းတော်အန်နီရဲ့ဖြစ်မှဆိုလို့ပြောတာပါဗျာအောက်လန်းတို့ကိုဝေတို့ဆိုတာအင်မတန်မှရုံမှရတာဗျခမည်းတော်ကိုသူတို့တက်ထားတဲ့ပညာတွေသုံးပြီးရံပြူကြမှာဆိုလို့ပါဗျာဟာတတရငါတို့မင်းတို့ဆိုတာတရားထဲသားတွေလေကွာမင်းကငါတို့အန်နီရဲ့ဖြစ်မှကိုစိုးရင်တယ်လို့ငါတို့ကလည်းမင်းအန်နီရဲ့ဖြစ်မှကိုစိုးရင်တာပဲလေကွာပြီးတော့ဒီလူကငါတို့တရားလုံးကိုဒုက္ခပေးမယ်လို့ချင်းချောင်းနေတဲ့လူတွေကွာငါတို့အားလုံးနဲ့ဆိုင်တာပေါ့ကွာကဲလာငါပြန်ထွက်ပြီးရင်ဆိုင်ရမယ်ကွာပြပြဆူဆူကိုညွန်းကရှေ့ကိုထွက်သွားရောပြုကျုပ်လည်းဘလို့မှတားလို့မရမှသိတော့သူတို့နဲ့ပဲရောပြီးရွာပြင်ကိုထွက်ခဲ့ရတာပေါ့ဗျာရွာရှိဘက်ကဇေယနာကိုရောက်တော့ကျုပ်တို့လာတာကိုကြုံမြင်နေတဲ့ကဝေကဇေယအောက်ကိုဆင်းလာပြီးစီးကြုံနေတယ်ဗျ။ကောင်းကင်မှာလာချမ်းလေးကတာနေတော့တော်တော်လေးလင်းနေရပေါ့ဗျာ။ဟေးကောင်တွေရက်လိုက်စမ်းမင်းတို့ဘာကိစ္စနဲ့ငါစီကိုလာတာလဲ။ခမင်းကကျုပ်တို့ရွာကအမျိုးသမီးကိုအတင်းချင်းချောက်ပြီးလာတောင်းနေအောင်ဒါမင်းမဲ့တမ်းပြီးမဟုတ်ဘူး။ခမင်းအခုချက်ချင်းကျုပ်တို့ရွာထွက်သွားပါကိုညွန်းကသူ့ရဲ့အတန်းပြပြကြီးနဲ့ပြောတယ်ဗျဟာဟာဟာမင်းတို့ကမြန်ငါကိုရွာကမောင်းထုတ်ရအောင်မင်းတို့ကိုမင်းတို့ဘာကောင်တွေများထင်းနေလို့တော့ငါလှုပ်လိုက်ရင်အကုန်လုံးမသားရဖြစ်သွားမယ်ဒီမှာမင်းတို့မှတ်ထားလူတစ်သိန်းမှတယောက်မအောင်နဲ့ငကားမို့အောင်ထားတဲ့နာကတမန်ဆိုတာငါပဲကွာရှားစုံရင်တည်းကသူ့ရဲ့ကောင်းနဲ့ငါနဲ့နာမည်တူပဲမင်းတို့ကောင်နေ
ငွေကြိုက်ခံပြီးမသေးခြင်းအခုချက်ချင်းဒီနေရာကနေထွက်သွားကြဒီမှာနာကတမန်ကြီးခမရရဲ့ပညာကိုကျုပ်တို့မြင်မှုအောင်နည်းနည်းလောက်ပြန်သမ်းမှာခမရပြောတဲ့နာကတမန်ဟုတ်မဟုတ်သိကြလို့ပါဗျာဟာဟာမင်းကအကောင်ငယ်တလို့တော်တော်ဆွာတာပါလားမင်းနာမည်ဘယ်လိုခေါ်တော့ကျုပ်နာမည်ဓာတိပါနာကတမန်ကြီးရဲ့အေးလေကြည့်ကျင်လည်းပြန်အောင်ပါပေါ့ကွာကြောက်လန့်ပြီးထွက်တော်မပြေးနဲ့ဓာတိကြီးပြောပြောဆူဆူနဲ့နာကတမန်ကကောင်းငင်ကိုမောကြည့်ပြီးမန်းနံတွေရွတ်တယ်ဗျဘုတ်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 ဟာကျုပ်တို့အားလုံးဂျိုင်းတို့အတန်ထွက်သွားတယ်ပြုဘဲရဘလို့ကြလာမှမသိရငွေတွေပြောင်းမြေကြီးပေါ့တပုတ်ပုံနဲ့ကြနေတာပြုခဏလေးအတွင်းမှာအကောင်တရာကျော်လောက်ရှိမယ်ဗျဒါအချိန်ကောင်းမဲပေါ့ဗျနာကတမန်ကြီးစိတ်လွတ်ပြီးမန်နဲ့ရွတ်နေတဲ့အချိန်မြကျုပ်ရှိကိုခြေတလန်းတိုးလိုက်တယ်တတ်တည်းရှိသိမ့်မတိုးနဲ့ငွေတွေမှအများကြီးกว่าနဲတဲ့အကောင်ကြီးတွေမဟုတ်ဘူးငွေဟောင်းနဲ့ငမ်းမွေလေးကြီးပဲကျုပ်လေဒလုံးဆက်အင်းကြီးကိုအသက်သွင်းလိုက်တယ်အင်းကကျုပ်လက်ထဲမှာဆက်ကနေဆက်ကနေခုံနေတယ်ဗျကျုပ်လေကောင်းငင်ကိုမော့ပြီးမန်းနဲ့ရွတ်နေတယ်နာကတမန်းကြီးစီကိုအင်းပြစ်သွင်းလိုက်တယ်ကဲကွာအဲ့ဒါဒလုံးဆက်အင်းပဲကွာဝုံးဝုံးဆိုတဲ့အတန်ကြီးမိပြီးမိဘလုံးကြီးထသွားတယ်ဗျဟာကိုညူနူတွေဟာကနေဖြစ်သွားတယ်သူတို့လက်ထက်ကဓာတ်တွေကိုကြစ်ကြစ်ပအောင်ဆုပ်လိုက်ကြတယ်ဗျမိဦးတွေပြဲသွားတော့နာကတမန်းကြီးခေါ်ထားတယ်မွေတွေတကောင်းမှမရှိတော့ဘူးဗျနာကတမန်းကြီးလဲခေါင်းကြီးကိုအောက်ဆိုင်ပြီးငြိမ်နေရောက်ပြုမင်းကဘာတော့မင်းဒီအင်းကိုဘယ်ကရတာတော့ကျုပ်ကအထက်ဆရာကြီးတွေရဲ့တပည့်ဗျမင်းကြောင့်ငါရဲ့နဂါးမို့ပျောက်သွားပြီမင်းကငါအရှင်မထားဘူးအကောင်ဆုံးကလေးပြောပြောဆူဆူနဲ့နာကတမန်းကသူ့လက်ထဲကတခုခုကိုနှိုက်ယူလိုက်တယ်ကျုပ်ကတော့လက်ထဲကနာနာရုပ်အင်းကြီးကိုချစ်ချစ်ပအောင်ဆုပ်ထားလိုက်တယ်နာကတမန်းကသူ့လက်ထဲမှာဆုပ်ထားတဲ့ဘာမှမသိတဲ့ဟာကိုမန်းနန်းနဲ့ရွတ်ပြီးပြစ်ချလိုက်တယ် What tray?ဟောလက်ဆက်တက်တော့တိုင်နွားကိုနွားနဲ့ကြီးဗျနွားခွာရှက်လိုက်ဂျိုးသွေးလိုက်လုံနေတယ်ဗျဟာဟာဟာကဲတတေးမင်းမတိုင်နွားပိုင်ထုတ်လေကွာမပိုင်တော့မင်းကိုယ်တိုင်ခွေပြီတော့ဟာဟာဟာ what train what train ဟာဒီတစ်ခါနွားတွန်လာကျုပ်တို့နောက်ကဗျကျုပ်တို့အားလုံးနောက်ကိုလှည့်ကြည့်လိုက်တော့ဟာဘွေသူမင်းဘာလို့လိုက်လာတာတော့ချုပ်စကားတောင်မဆုံးလိုက်ပါဘူးဗျာဘွေသူကအချိန်လုံးပြေးဝင်သွားပြီတိုင်နွားအနှက်ကြီးကိုခွိတော့တာပဲဗျာချုပ်လည်းဘာမှမတတ်နိုင်မင်းကြည့်ုံမဲ့ကြည့်နေရတော့တာပေါ့ဖြောင်းဖုံးဖြောင်းဖြောင်းဖြောင်းဆိုတာကဂျိုးချင်းရိုက်တဲ့အတန်းမြတ်ဒုံးဆိုတာကခေါင်းချင်းစောင့်တာပြုထုံလုံးကြီးတွေဆိုတာဗျာမိโกလုံးကြီးတွေလို့လို့ထောင်းထောင်းထနေတာဗျဟင်ဘူးညံမှာလိုက်လာတာလားကိုညံအတန်ကိုကြားလို့ကျုပ်လက်ကြည့်လိုက်တော့ကျုပ်ပါဗျာလူလေးရေဘွေသူကိုဘလို့မှထိန်လို့မရလို့အဖကျိုးဖြုတ်ပေးလိုက်ရတာဟိအဖပြောတဲ့အတန်ကိုကျုပ်ကြားတစ်ချက်မကြားတစ်ချက်ကြားလိုက်ရတယ်ဗျာဖြောင်းတုံးနှုတ်ဆုပ်လိုက်ပြေးဆောင်လိုက်ခွေလိုက်နဲ့အချင်းတတော်ကြာလာခဲ့ပြီဗျကျုပ်တီးတီးချာချာကြည့်လိုက်တော့ဘွေစိုးတကူလုံးသွေးတွေချင်းချင်းနီးနေပြီဗျကျုပ်လဲဆက်မကြည့်ရတော့လို့မျက်စိမိတ်ထားလိုက်ရတယ်ဖြုံဖြုံဘွေစိုးကတော့နင်းနင်းမှမနာပဲဆက်တိုက်ကိုခွေနေတာပြောဟာနိုင်ပြီဘွေစိုးနိုင်ပြီကွာကိုညွန့်တို့အော်စံကြားလိုက်မှာကျုပ်မျက်စိဖွင့်ကြည့်လိုက်တယ်ဟာတိုင်နွားအနှက်ကြီးဘုံဘုံလဲနေပြီဗျပြန်ကိုမထနိုင်တော့ဘူးဘွေစိုးကတော့လဲနေတဲ့နွားကိုမတက်ကြီးရက်ပြီးစိုက်ကြည့်နေတယ်ဗျကျုပ်လဲဒေါသကြီးဘလို့မှမထိန်နိုင်တော့ပဲ
အသင်နှိုးထားတဲ့လက်ထက်ကအင်းနဲ့နာကတမန်းဆိုတဲ့ကဝေကိုပြေးပြီးပြစ်လိုက်တယ်ဝုံအတန်ကြီးထွက်သွားပြီအခိုးတွေထက်လာတယ်ဗျအခိုးတွေပြဲသွားတော့ဝမ်းရမ်းမောက်ရဲ့ကြီးလဲပြီးတည်နေတဲ့နာကတမန်းကိုတွေးလိုက်ရတယ်ဟာမှားသွားပြီဗျဒီတော့မှကြုတ်ယူလာတာနာနာရောက်အင်းမဟုတ်ပဲကဝေတက်ဖြတ်အင်းကြီးဖြစ်နေတာသတိထားမိတော့တယ်ဗျကျုပ်ဘွေသူကိုလှမ်းကြည့်လိုက်တော့ဘွေသူကျုပ်စီကိုတရင်တရင်ရှောက်လာနေတော့တွေးလိုက်ရတယ်ဘွေသူကျုပ်လဲနေတဲ့ဘွေသူကိုဖတ်ထားလိုက်တယ်ဘွေသူကိုလုံးကထွက်နေတဲ့သွေးတွေကိုကျုပ်ကိုပေးကုန်တယ်ကျုပ်တကူလုံးသွေးတွေရဲလို့ဗျာအသက်ကိုမနှဲရှူနေရတဲ့ဘွေသူကကျုပ်ကိုစိုက်ကြည့်ငြိမ်သွားတယ်ဗျဘွေသူကျုပ်အားရပါရငှူချလိုက်ပြီတတေတတေဆိုပြီးကျုပ်ကိုခုံနေတဲ့အတန်တွေကိုတော့ကျုပ်မကြားနိုင်တော့ပါဘူးဗျကျုပ်ရဲ့မျက်ရည်စရိယာအသက်ဝိညာဉ်မဲ့နေတယ်ဘွေသူရဲ့အလောင်းမော်ကိုတပေါက်ပေါက်ကျနေတယ်ဒီလိုပဲထနောင်းငုံကကာလာသားတွေရဲ့မျက်ရည်စက်တွေလည်းဘွေသူရဲ့ကိုယ်လုံးမော်ကိုတပေါက်ပေါက်ကျကုန်ကြတယ်ဗျရွှေရဲလူတွေပါထွက်လာပြီးဘွေစိုးကိုကြည့်ပြီးငိုကြတယ်သူတို့ခွင်လို့ဖို့ဘွေစိုးကိုတောင်းပန်နေကြတယ်ဘာရီတင်စင်ကတော့ဘွေစိုးကိုဖတ်ပြီးငိုလိုက်တာဗျာကာလာသားတွေမင်းဲကိုဆွဲထုတ်သွားကြရတယ်ဗျဘွေစိုးခွင်လို့တည်သွားတဲ့နွမ်းနဲ့ကြီးကတော့မူလပြန်ပြီးရှုံငယ်လေးဖြစ်သွားတာပေါ့ဗျာတည်သွားတဲ့ကဝေကိုလည်းမြေမြုပ်လိုက်ကြတယ်ဘွေစိုးကလည်းမြေမြုပ်ပြီးတီတီချာချာတချို့ပေးလိုက်ကြရဲ့ဗျချမ်းမှချမ်းသာရပါသေးတတိ ကျွန်တော်ဗီဒီယိုလေးကို like လုပ်ပြီးကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ခဲ့ပေးပါအောင်အားလုံးကျေးဇူးတင်ပါတယ်